မှာကျွန်တော်ဗတ်စင်းနဲ့ဆိုရင်အဲ့ဒါ800တသိန်းဆိုတော့လေတနေ့ကိုဗတ်400ဒီနေ့ဆို900တသိန်းကြီးဘယ်လောက်ရတယ်ဟာဒီလောက်330အေး20လောက်ပြန်ပို့မယ်ဟောစားဖို့တော့အခါကိုဖယ်15သိန်းလောက်ဖယ်ပြီး10သိန်းအနည်းဆုံး10သိန်းပြန်ပို့မယ်ပဲလင်မန်းနဲ့ကို30ပို့မယ်ဟောတွေးထားလားအားလုံးမှဒီထိုင်းနိုင်ငံရောက်မှာဟာဝိုင်းစပတ်ဘတ်ဖို့ CI ဖို့ဟွာကြီးဒီယာကြီးတောင်ကြီးမြောက်ကြီးဟာကိုစကားပုံကြားဘူးလားကလားခက်တဲ့ရေကလားဖင်စီးတာလည်းကုန်သွားတယ်အဲ့တော့ဆက်ရုံတွေမှာစောက်ဆင်ပြေဦးမှာအလိုမှာဆုပ်ဆက်ရုံတွေကစောက်ဟိုကစောက်ရည်တွေဆိုတာအဲ့တော့ထိုင်းနေရတော့စောက်ရည်ကရှားတယ်ဗျစောက်ရည်ရှိဖြစ်တာအများဆုံးဘာလို့ကိုတွေနဲ့တမီနဲ့မွေးပြီးတရေတဲ့တောက်ပြီးကြီးပြင်းလာတဲ့အဲ့မြန်မာနိုင်ငံကလူချင်းချင်းဟိုပဲစောက်ရစ်လေအလိုမှာအောင်နောက်မဆောက်ရည်တော့ကအစင်းအောင်ပြေးလာတော့အစင်းပြေးတော့လုံပြောင်းမယ်ဆိုရင်လည်းဗမာဝင်နဲ့တွက်မယ်ဆိုရင်အနေဆုံးတယောက်ကိုအနေဆုံး10သိန်းကျော်တွက်ကဗမာဝင်နဲ့တွက်မယ်10သိန်းဘတ်နဲ့ဆိုရင်8000ကျော်ဗျာဒါအောက်စမကြီးပဲရှိသေးတယ်အဲ့လောက်တက်တယ်ပြီးတော့ဘာလဲဆိုတော့ခန်းပြောင်းဖို့ဟာလားအမလုံးစင်းတဲ့ကာလာကစားဖို့တောက်ဖို့အနေဆုံးအလုပ်တစ်ခုကိုပြောင်းလို့ဆိုရင်လက်ထဲမှာဘတ်2000ဗမာငွေနဲ့ဆိုရင်330ကြီးပါပဲ324ဆိုတော့25သိန်းကြီးပါ25သိန်းကြီးပါမရှိလေကျောင်းလို့ပါဖြစ်ပြန်ကျောင်းပြန်တော့လဲအမအိုးဒီမကောင်းပါမကောင်းနဲ့ဆောက်လုပ်နေတယ်အမတလားမှာတော့ငွေလေးဘတ်1000နဲ့3000လောက်ပဲထွက်တယ်ဘတ်1000နဲ့3000မှာ30လောက်မှပြည့်အလိုမှာထိုင်းနိုင်ငံကိုဒီရှာကိုမိသားစုနဲ့ခွာကိုမြေကိုရည်နဲ့လွတ်လပ်မှုငွေငယ်ရွယ်မှုတွေဆုံးလွတ်ထားပြီးကိုရဲ့သားသမီးတွေပါထားခဲ့ပြီးတော့ထိုင်းနိုင်ငံတက်လာဟိုလီးတွေပါဖြတ်ကုန်ပလေးကဖမ်းဖို့မှစောင့်နေဆိုဒီဘက်ပြန်ပတ်ပါရ